ခန်းသုံးနန်တိန်ချောင်းနှစ်ဘေးမှဒီဂီတာတံများအိုက်ဒုခောမောင်တင်ဦးလေးဝေးလာပြီးဒီနောက်ပိုင်းအမေအတွေးပူဇာပြုလာရသည်ခုလိုဆက်ချုပ်နေတာတခုကရေရှည်မဆားလောက်ဘူးထင်တယ်အဲ့သူရှိမှဝင်ဝင်ရှိမှဝင်ဝင်မှန်နဲ့လက်ကစားဖြစ်အောင်ပညာတခုတော့ကျူးစားသင်အောင်မယ်ဟုစိတ်ကူးပေါ်လာပြီတို့ဖြင့်တောင်ကြီးသွားပြီး midwifery course သင်တန်းတက်ပြီးဤသင်တန်းကအိမ်အောင်ရှိသူတွေတက်မရ၍လေးလေးကိုတော့အကိုကြီးဦးစန်းခန်းလိုင်ကိုလက်ထဲအထားခဲ့လေပြီးဘာကြီးဦးစန်းခန်းလိုင်ကသူ့အချိန်ကမောက်မယ်စော်ဘွားနေတော့စော်ခန်းခေါင်ဤအတော်ဆောင်ကိုရင်တော်ဖြစ်ခဲ့၏နောက်ပိုင်းကျဤသူစစ်ကားခွေတက်ခွေတဲ့ရောက်သည်ဘာကြီးစနီကမှုတုံသူဒေါ်မေမေစိန်သူတို့မှာကသာသမီမထုံကတို့ဖြင့်အထားသောမောင်တင်ဦးလေးကိုလွန်စွာယူရချခင်ကြလေသည်အမေတနန်းဆင်းလာတော့ပထမဆုံးတာဝန်ကျတာကလောမျိုးအနီးပင်လုံးဒေသမှာဖြစ်သည်မောင်တင်ဦးလေးကလူမှန်းကောင်းစွာမတိတတ်တိတတ်အရွယ်အမေသွားလျာသို့ပါသွားခဲ့ရပြန်သည်သူ့ဘောရစ်တံငွေပေးရွေးထွေးလုံကြုံစေခဲ့သည့်အမွေစားအဖေအမေတို့နှင့်ခွဲလွတ်ပွာလာခဲ့ရတော်လဲစိတ်ကအချိန်လုံးသူတို့ကိုပဲတန်တားသည်လင်ခေးပြန်လာရသည်ဆိုဘာကြီးနဲ့မွေးစားအမေဒေါ်မေမေစိန်တို့အိမ်မှာပဲတော်တော်နေသည်အိမ်ဆိုတာကဝွေးဝွေးလန်လန်တီးတီးခြားခြားမဟုတ်အဖိုးအိမ်ကြီးနဲ့တစက်မိတ်ချင်းထိဆက်ကစောက်ထားကြခြင်းဖြစ်သည်ဝင်းမရှိစီယိုမချာအမေကိုပြည်နယ်ကျန်းမာရေးမှူးဒေါက်တာစောမြမေကလင်ခေးတို့ပြန်ပြောင်းပေးလိုက်သောအခါမှဖြစ်လေးလေးခမရပျော်ရွံ့မဆုံးမီလင်ခေးအိမ်ကြီးမှာမောင်တင်ဦးလေးအတွက်စိတ်ဝင်စားစရာတစ်ခုကအဖိုးကြီးပဒင်ယုံဖြစ်သည်သွားပြီးရက်ကြည့်နေရလျင်အချိန်ကုန်လို့ကိုမမသိအဖိုးကစကားနဲ့နဲ့သူ့ကိုပြောလဲနားအတန်လေးမသေးခွဲဖားဖို့တရှဲရှဲဆွဲတော့အခါဤခဲတွေတစတစနီရဲပြီးပြာလဲ့တော့မီးလျံလေးတောက်ပါလာတာလုံထဲမှာရွှေစားကိုထက်ဤအပူနဲ့တိုက်ချွတ်တာမှတ်ကြောက်တင်လိုက်တော့အခါဝင်းပလာတော့ရွှေသားပြီးတော့ရွှေတွေကိုရွှေပရင်ကရိယာတစပလာတွေပြင်းပြင်းငယ်ငယ်နဲ့အနုစိတ်ပုံဖော်တာဘလို့သဘောကြမှန်းမသိရွှေပရင်စည်းဘွားကအဖိုးအသက်ကြီးလာ၍တကြောင်အခြားလူသစ်တွေအထည်ပုံစံတီထွင်တက်လာကြသည်ကတကြောင်ကြောင်လို့ကြောင်အဖြည့်ဖြည့်ချင်းရက်စဲသွားခဲ့၏ထိုအချိန်တွင်လင်ခင်းမြုပ်ကလေးမှာအပြောင်းလဲအခြေရှိလာသည်အထုံပေါ်မှာပေါ်ပေါက်နေသောဝိပဿနာသာသနာကိုရှမ်းပြည်နယ်တွင်လင်ခင်းမှစောစောစီစီရရှိခဲ့ပြီးပထမဆုံးလက်ရင်းဖြစ်လာသည်တရားဓမ္မဘတ်တွင်ဖွံ့ဖြိုးလာသောကြောင့်လူတွေကလည်းတိတိသာသာတိုးတက်ရင်ကြီးလာကြသည်ချောင်းကြီးချိုးစိတ်စင်နာကအစစီကံတကြလုံလုံချုံချုံနေတတ်ထိုင်တတ်ဖြစ်လာသည်အဖတ်မှမောက်မယ်စော်ဘွားအနွယ်လင်ခေဥထုံမြင့်နောင်နိုင်ငံတော်ကောင်စီဝင်ကဗာဂျီးနီးယားစီးရွက်ကြီးတွေကြဲကြဲပြန့်ပြန့်စိုက်ပျိုးစေသည်တောင်သူများကြားစီးရွက်ကြီးစိုက်ပျိုးနည်းသည့်တွေစနစ်ကြဖြန့်ဝေပေးသည်ဒီလိုနှင့်စီးရွက်ကြီးစိုက်ခင်းတွေလင်ခေနယ်တကျော်ရှုမဆုံမြော့မဆုံပေါ်ပေါက်လာခဲ့တော်သည်စီးပွားရေးအောင်မြင်ဖြစ်တွန်းသောအခါတောင်သူများလည်းထိုက်တင်စွာပင်စီးပွားရေးခြောက်လှန်လာကြသည်ဝိဇကျေးဇရွှင်လာသည်နှင့်အမျှအလှူဒန်းတွေစီကားတိုက်မြိုက်လာခဲ့ပြန်တော်သည်ထို့သို့သာသနာရေးစီးပွားရေးဖွံ့ဖြိုးလာခဲ့ခြင်းလင်ခေမြုပ်ကလေးသည်အမှုပညာမှလည်းနောက်ကျမကျန်ရစေဖို့အကြောင်းခံလာခဲ့ပြန်သည်လင်ခေမြေကြီးရှင်သို့ပြောင်းရွှေ့လာသောဥမမောင်ကပကူးသားဂီတကိုဝါသနာပါသည်လိလလိုက်စားကြွင်မြင်မှုရှိသည်ဒုရပစ္စည်းတွေလည်းတပါးတည်းယူလာသည်လင်ခေမှာကမြမစာတက်သူနဲပါစာတိုက်လည်းမရှိသေးပြီစာတိုက်ဖွင့်ဖို့အစီအစဉ်သည်ဝန်ထမ်းရှားပါသောခင်မို့ဥမမောင်ပဲပထမဆုံးစာတိုက်မှုဖြစ်လာသည်လစာနှစ်ခုစားရ၏စာတိုက်နေရာကလည်းတိကျမရှိအဖိုးဘွားအိမ်မှာပဲအခန်းနှခန်းငှားပစ်လိုက်ကြသည်စာတိုက်မှုဥမမောင်သည်လူပြိုဖြစ်၍အိမ်မှာပဲအခန်းတစ်ခန်းနဲ့နေသည်ဘာကြီးဦးစံခန်းလိုင်ဒေါ်မေမေစိန်တို့ထံထမင်းလက်ကပေးစားသည်အလုံးမိသားစုလိုပဲရင်းရင်းနှီးနှီးဖြစ်နေခဲ့ကြသည်အားလက်တော့အခါဥမမောင်ကောင်းဆောင်ပြီးဦးလေးတွေအတော်တွေနဲ့အိမ်မှာပြီးကြမှုတ်ကြတီဆူကြတာပျော်စရာပဲဖြစ်ခဲ့၏မြို့ထဲမှာဝါသနာပါသောဦးကျော်ဦးငွေခိုင်စားရှိသူများထမှန်ရောက်ရှိပေါင်းမိကြပြီးဝိုင်းအဖွဲလေးဖြစ်လာသည်ဥမမောင်ထံမှမြမပတ်တလာစောင်းဒုံမင်းမြမဂီတာတယောတူရီယာတွေတင်ယူလေ့ကျင့်ကြသည်အချင်းချင်းသချင်းငယ်များကိုသင်တန်းတစ်ဖွဲကြက်မှတ်လေ့ကျင့်တီဆူကြသည်တန်ဆောင်ဒူရီယာအဖွဲလေးဖြစ်မှန်းမသိဖြစ်ထွန်းလာခဲ့သည်အမေညီမအငယ်ဆုံးဒေါ်နှန်းနှင်းညွန့်ကအချင်းအဆူကောင်ဖြစ်၏သူခင်မွန်ဥမြင့်ဆိုးလဲမြမမေဒလင်ကြွကြွကျင်ကျင်တည်တတ်သည်ဥမမောင်ဤတပည့်များဟုဆိုရပေမည်မြို့တွင်ပွဲလူများရှိတော်လဲ
ကာလာဘော်တချင်းများလဲသူတို့အဖွဲ့ကဒီဆိုပေးကြသည်ဥမမောင်ကတချင်းတွေလဲရေးဖွဲ့ဆက်ဆိုသည်နောင်သောအခါဥမမောင်သည်လင်ခေလူလင်ဆိုသည့်အထင်ကရဂီတစာဆိုတူဖြစ်၍လာခဲ့သည်သူเสียရလင်ခေလူလင်ဥမမောင်ပြောင်းရွှေ့သွားတော့လဲသူမျိုးစေ့ချထားပေးခဲ့သောဂီတအနုပညာများလင်ခေမျိုးကလေးမှာဖွင့်ထွားစီပင်ကြံရစ်သည်နောင်ဆိုင်းဒီဇိုင်းဖြစ်လာမိမောင်တင်ဦးလေးအဖို့လဲလူမန်းတိတကားစကြည်ကြမှုတ်ကြတီဆိုကြတာမျက်စိရင်နားရင်ပြီးသားဖြစ်ခွင့်ရခဲ့လေသည်ခန်းလေးရင်းလက်တဝင်းလှုပ်ရှားနေသောလင်ခင်းမျိုးကလေးလင်ခင်းမျိုးကလေးကခစ်အမျိုးမျိုးကိုဖြတ်တန်းခဲ့ရာဒုတိယကမ္ဘာစစ်အတွင်းကလည်းကံအားလျော်စွာစစ်ဘေးစစ်တမ်းကြီးစွာမခံခဲ့ရဂျပန်စစ်အုပ်ကြီးမဟာမိတ်တပ်များဘုံရဲမိတန်ဆိုးရင်၍ဘုံခုချင်းတွေတုခတ်ရတာပဲရှိသည်လွတ်လပ်ရေးရပြီးနောက်ပိုင်းပြိုးဖြူတို့အလွန်အရှိတ်ချမ်းသူကျူးကျော်လာပြီးခြေကုပ်ယူဖို့အစာပြုခြင်းလင်းခေကမိုင်းတုံးမဆက်တော့ရလမ်းပေါ်မှာကြာရောက်နေပြီ1954ခုနှစ်ဇန်နဝါရီလအတွင်းမောက်မဲလင်းခေတောင်ပိုင်းဝန်ဆလောင်နှင့်အဒူးကြီးဒေသများရှိတိုင်းရင်းသားများထံမှအာဓမလူရဲစားတော့စော်ကားလာသောတရုတ်ဖြူတပ်များကိုတပ်မတော်ကယူဇနာဆစ်စင်ကြီးဖြင့်တိုက်ခိုက်ချေမှုခဲ့သည်တပ်မတော်အကြီးကဲသည်ပုံပါကျင်းသူအသွာလင်းခေမျိုးမီးမျိုးဖာများနှင့်တွေ့ဆုံနှုတ်ဆက်သွားသေးသည်လင်ခင်မျိုးကလေးကရက်ရွာတွေထဲမှာတော့အီးချမ်းချမ်းပဲရှိနေလေသည်။လေကာလတပေါင်းကြလင်လင်ခင်မျိုးစီမဖေတို့ရွာဘက်ထွက်လန်းပေါ်ရှိဝန်တိန်တွင်အမိုင်းဝင်ပထူများရှိသည်။တပေါင်းမွေးချင်းမလင်စီကားလာ၏။အနီးနားရွာနားကလူတွေလှဲတွေနဲ့ရောက်လာကြကပုံတထောင်းတော့မင်းအချို့လဲရှိချီလင်းအချို့ကမြင်းစီလျက်ဒစုတဝေးကြီးမှုပြောစရာဝကောင်းစားလာဝစားကြအပြူအိုတွေလည်းအဆန်းကုန်ပြိလင်းပြင်ဆင်လာကြတယ်။သူ့ဘက်တန်းဘွဲ့နဲ့တရားနာမှလာသမျှကိုမခွဲခြားတော့ဘဲအချိန်တစ်ချိန်သတ်မှတ်ပြီးစူပေါင်းတီလာပြီးပြေးရွတ်တရားနာရည်စက်ချသည့်ဖြစ်အချိန်မီရောက်အောင်သွားကြရလိမ့်မည်။သူ့တပေါင်းဘွဲ့မှာရှမ်းဆက်များကပြလိရှိသည်။ရှမ်းဆက်မင်းသမီးတွေထဲမှာနမဲအကြီးဆုံးကမိုင်းမှုမှနန်းလိုက်ပင်ဟိုးထိုင်းနိုင်ငံနယ်စပ်ထိပင်နမဲဟိမ့်ပြီးသားဖြစ်တော်၏။ပြိတ္တတို့၏အသေးသေးထိဆွေးညီပြေသွားအောင်အပြောအဆိုအငုကတင်ဆက်မှုပြသမှုကောင်းလာ၏နန်းလေးတို့ဆက်ပြန်သွားသည့်နောက်ပိုင်းရက်အတန်ကြာသည့်အထိရက်ထဲရွာထဲမှာပြောဆိုမဆုံးနိုင်တုပမဆုံးနိုင်တပသာဖြစ်ကြံစမင်းတပေါင်းမွေးပြီးလင်းတကြံအကြံကလင်းခင်းမှာပွဲလန်းပွဲကြီးလန်းကြီးဟုမဆိုသာလူမြင်ချန်ဝမ်းမှုနေရာဒီကအပူချိန်လဲပြင်းထန်လာသည်နေလည်းနေခင်းနေဘူးချိန်မှာရေပတ်လို့မကောင်းရေတွင်းရေကန်မရှိထောင်းရီကိုပဲအပြူရသည်မို့ညနေပိုင်းနေအေးသွားမှဖလားတွေကိုစီနှင့်ဖုံးเจ้าမှသွားစုဝေးကြသည်အပြူအိုးကာလာသားတွေအားလုံးဖုံးเจ้าမှရေထက်အမှိုက်ရှင်းဝေယဝစ္စလုတ်ဖျားစင်းတို့ဇီတိတော်များရေတက်ပေကြတစ်ချိန်ထဲမှာပင်ဖုံးเจ้าဝေရဏရှိများတွင်ရေအပြန်လန်ပတ်ကြလောင်းကြစားကြပြောင်ကြဧည့်သည်တို့ကြံပွဲကိုနှွှဲကြသည်မုံလုံးကြီးပေါ်လုတ်ကြ၏သို့သောကောင်းချင်းကြံတကာနှင့်ငပြောရွက်မုံဖတ်ထုတ်ကပူတွင်ကျဲသည်အိမ်နိုင်ကလုတ်အိမ်နိုင်ကိုဝေကြသည်ငပြောရွေးမုံဖတ်ထုတ်ကအထားလက်ခံသည်၃၄ရက်နေ၍၆တွေ့သွားသောမုံကိုပြန်ကြော်စား၍လည်းရသည်လူကြီးမိဘတွေစီမုံဖတ်ထုတ်ချင်းတော်လေးများကိုစီနှင့်တွားကြတော့ကြသည်အဲ့ဒီကဝေကောင်းစားလာ၌ပြန်လာသည့်အပြူတွေကိုကာလာသားများချောင်းပြီးအလေးအငိုက်မှရေပတ်တတ်ကြသည်နန်တိန်ချောင်းထဲမှရေမိုးချိုးပြီးပြန်တက်လာဝေစားတွေဘာတွေ၆၆တွေ့တွေ့လဲလဲပြီးကမှရေပတ်ကြသောအော်ကြဟစ်ကြပြန်ပတ်ကြနှင့်ပျော်စရာတစ်မျိုးပင်ဖြစ်ရ၏အကြံကြော်လင်းလင်းခေတွင်ရှင်ပြုကြ၏စူပေါင်းရှင်ပြုပွဲတွင်ခေစားသည်အကူကဆုံကရှင်ပြုရသည်ဟုဆိုရမည်တခါတလေမိုးအကြတွင်လောက်ကြ၏သားရှိသူလည်းရှိမရှိသူလည်းကိတိမသာထားပြီးရှင်ပြုပေးကြသည်ဝေတော်ရက်ွက်ချင်းမပေါင်းသည့်တိုင်အောင်ဆန်လောင်းရှင်လောင်း90ခန်းတို့အနည်းဆုံးရှိသည်တခါတလေရှင်အပတရားကျော်မှရှိတတ်၏ရှင်ပြုပွဲတွေကခန်းနာစီကားလာသည်အလှပွဲနေ့ရက်မတိုင်မီရက်တန်ကြံအောင်ကြူ၏စီစဉ်ရစမည်မေတ္တင်္ဂဟဆွမျိုးနီးချင်းအားလုံးကိုစိတ်ငြိမ်အောင်ဖိတ်ရသည်စကားပြောဆိုလိမ္မာရင်ကြီးသောအလှဖိတ်ကြသူများတသက်ရှိကြ၏မုန်ထုတ်လက်ဖက်ပြန်ပြီးမှဖိတ်ကြရသည့်အလေးထားလည်းရှိသည်ရှင်ပြူပွဲကငွေကြီးအချီနေပေါ်မူတည်ပြီးရက်ရှည်တတ်သည့်၃ရက်၅ရက်9ရက်ထိဖြစ်တတ်၏ရှင်ပြူပွဲများရက်ရှည်လျား၍ရှင်တစ်ပါးတစ်ပါးလျှင်ရှင်လောင်းတစ်ပက်၄၅ရောက်များထားရ၏ယောနိချုပ်ဆက်မှလာကူညီကြသည်ရှင်လောင်းတစ်ပက်အချို့ဆိုလျင်ဦးတော်မမပဲဆင်းလာပြီးကြာသည်သူတို့ဒီခေါင်းမှာတပတ်ပေါင်းပလောင်လွယ်အိတ်ကြီးတစ်လုံးနဲ့မှအသုံးဆောင်တိုလီမိုလီအလုံးအပီးစီထက်ရောက်လာခြင်းဖြစ်ကြသည်
ရှင်လောင်းကိုအဝတ်စားဆင်းရင်အလှပြင်ပေးခြင်းဘေးမြူးမှုမှကာကွယ်ဆောင်ရှောက်ပေးခြင်းတာဝန်များယူရသည်ရှင်လောင်းဒီကဘယ်သွားသွားဘာလုပ်လုပ်ခြေဖွားမြည်မကြရသူ့ဖြစ်၍အချိန်လုံးချီပိုးထားရသည်ကျောင်းကဖျားနီနာညီညီညီတွင်ယာယီအလှမတတ်ဆောက်လုပ်၍သူ့ဘွယ်ပစ္စည်းနှင့်ဖျားရုပ်ပွားဆင်းသူတော်တို့ကိုလှပစွာဆင်ပြန်ထားရသည်ဖျားစဉ်တစ်ဖက်တစ်ချက်တွင်တောင်ကမြင့်သောဆင်ထိုးပြီးရာဇမတ်ကလှေကားတက်၍မပြောပင်ကြမင်းများဆင်းရင်အငဲအောက်ယူးများကရထားပြီးဝင်ပေါက်များတွင်ရိုးစင်များဆောက်လုပ်ထားရသည်ရှင်အပ်သည့်ကျောင်းတွေကမြို့လေကောင်းရှိကျောင်းလုံးကျောင်းကြီးကျောင်းကောရရကျောင်းဝါဆုကျောင်းဓမ္မဝိဟာရကျောင်းအစရှိသဖြင့်ဖြစ်ပြီးနေ့စဉ်နေ့စဉ်အိုးစီဘုံမုံများနှင့်ပရိယတ်တိကျောင်းတွေစုံအောင်လှည့်ရသည်တမိုင်းခေါ်ရွေးရနတ်စဉ်နှကုန်းတွေကိုလည်းလိုက်ပြရသည်ရှင်လုံးတပည့်တွေကရှင်လောင်းကိုအလှည့်စီဂုံပိုးစီးသွားစီရသည်ဆွေမျိုးများထံရောက်လျင်ရှင်လောင်းလက်ဖွဲ့ဆိုပြီးအဖိုးတန်ပစ္စည်းတွေကိုလက်မစီးပေးကြချီနှောင်ပေးကြသည်ရှင်လောင်းတပည့်တွေကရက်တောင်ထီဘစ္စကစ်မီးချစ်ဖြောင်းတိုင်းအလုံးပလောင်လွယ်အိတ်ထဲထည့်၍ယူလာကြသည်တနေုံလှည့်လေရသည်ဖြစ်ပျော်လဲပျော်လူလဲပန်းညနေဆောင်၍ရှင်လောင်းတပည့်များမောကြပြီးဆိုခြောက်နဲ့ရေစင်ချိုးအလှပေးမတတ်မှစူပေါင်းစားတော့ကြညကြလျင်ရှင်လောင်းတကားတစုထဲမှအင်ကြဲကြဲတလုံးပေါ်တွင်ရှင်လောင်းတပည့်တွေကစုဝေးကြသည်ရွာထဲမှာအပြူတော်တွေကအလှပဆုံးဖြီးလိမ့်ပြင်စင်စီတန်းထိုင်ပြီးကိုင်ရစီပန်းရင်းနှွေးချမ်းမုံပဲများနဲ့အခံကြသည်ထိုအခါကြလျင်အဆူကောင်းတွေတီးဆို့အဆွမ်းပြကြ၏လောင်းခုံးခေါ်ဒုတိယပစ္စည်းဘာမှမပါဘဲလင်္ကာများကိုရှီလျားစွာလက်တန်းရွတ်ဆူသွားကြသည်လောင်းဆိုတာမျောခုံးဆိုတာတန်လွင်မြစ်ဖြစ်၍တန်လွင်မြစ်ထဲမှဝါဖောင်တစ်ဖောင်တံများရှီလျားစွာမျောစင်းသည့်အလျားတေးလင်္ကာများရှီလျားသည်အိမ်ပြန်မင်္ဂလာကိုချီးမွမ်းပိတ်သိက်တင်ကြသည်ယခုပြုလုပ်သည့်အလှခမ်းနာဘုံလူရှင်တို့စေတနာတရားတရားထက်တန်ဘုံရှင်လောင်းတို့ကြက်တည်ရှိလာဘုံများကိုအင်ခနုတ်ပတ္တိညာရှင်ပြပြနှင့်ဖွဲ့ဆိုထောမနာပြုကြသည်အတန်ကောင်းကောင်းသလိုစူတက်တက်သလိုရှီလျားစွာဖြင့်တီဆူဖွင့်နေသွားကြရာတယောက်တီဆူရာမှကုံမတယောက်ဝင်ရ၏တကယ်တက်မြောက်ကျွမ်းခြင်းယုံကြည်မှုရှိသည့်ပညာသင်များသာခွင့်နှင့်ဝင်ဆိုရသည့်ပွဲမျိုးဖြစ်ချေသည်ဒီကြားထဲမှာအလှပွဲလာမိမပြူတို့၏အလှအပကိုခွင့်နှင့်ချီးမွမ်းစောင့်ငါချိတ်ကာဤဆိုကြတာတွေလည်းရှိသည်လက်သမီးများလှပသည့်မိန်းကလေးရဲ့ပိုင်သူဆိုင်သူများရှိနေနေပြီလားပိုင်သူဆိုင်သူများရှိနေနေပြီလားပိုင်သူဆိုင်သူများရှိခဲ့သောမောက်မှာရင်ကွဲရပါတော့မည်အစရှိသဖြင့်ဖွဲ့ကြံနှဲ့ကြသည်မိန်းကလေးတွေဘက်ကလည်းတုံ့ပြန်သည်ဆိုကြရာမထီတထီနှင့်နောက်ထောင်မကြီးအောင်ဖြည့်ရသည်ပညာလုံးမေးကြတော့ပဲနနက်3နာရီခန့်ကြာမှပွဲသိမ်းတော့၏အယုံတက်5နာရီ6နာရီခန့်တွင်ဘုံကြောင့်သူတကြော့ပြန်ဝင်ရသည်လူရည်ဆက်ချမိနေရောက်တော့ဘုံတော်ကြီးများလူမန်းတက်သူကြောက်ရောက်လာကြပြီးရှင်လောင်းတွေကိုတာမဏီဖြစ်သင်္ကန်းစီလူပွဲရည်ဆက်ချလူတန်း၍အလှခမ်းနာပြီးမြောက်သည်လူပြီးသောညသည်လည်းတမူထူးခြားစီကားလာသည်အစဆုံးဦးညီခဲ့ကြသူများကအိုးစီဘုံမောင်းပြီးထုံထုံညံညံစီအောင်အလှရှင်များအတွက်စုတောင်းပွဲလုပ်သည်အလှရှင်များကလည်းအကျွေးအမွေးများနဲ့စုငွေများပေးသည်အိုက်တူးခေါ်မောင်းတင်ဦးကလေးကတော့ဖလေးပီပီရှင်ပြုတ်ပွဲအလှတွေကြလျင်အလွန်ပျော်သည်ကိုယ်တိုင်ရှင်မပြုတ်ရသေးတော့လဲငါငယ်သေးလို့သာပဲရေရောက်လို့နည်းနည်းကြီးလာရင်ငါလည်းရှင်ပြုတ်ရအောင်မယ်အဲ့ဒီခါကျရင်ဘလောက်များပျော်စရာကောင်းလိမ့်မလဲဟုစိတ်ထဲအားခဲမျှော်လင့်ရင်းပင်ကြွတင်ကြည်နူးနေမိသည်အခန်းကရစ်ချတ်နန္ဒာ၏ကျောင်းနေစာအလူမကျနေရမြာအိုက်တူးခေါ်မောင်တင်ဦးကလေးအသက်၅နှစ်ကျော်အရွယ်စာတင်ကျောင်းစတက်သောအခါလင်းခေရှိအလေတန်းကျောင်းတွင်ခဏပဲနေလိုက်ရသည်နှစ်ပေါင်းအောင်မကြာခဲ့ကျောင်းပြန်နှုတ်ပြီးလွယ်လွင်ရှိ Scarehead Convent High School တွင်ကျောင်းအိတ်ကျောင်းစာသွားနေရသည်အရွယ်ကနုနုငယ်ငယ်လေးနှင့်မိဘရင်ခွင်ထဲမှခွဲခွာလာခဲ့ရသည်နှွေထီသောဆွေမျိုးမိတ်ဆွေအတိုင်းဝိုင်းထဲမှဆွဲနှုတ်ပြီးတစင်းတရားစာများကြားနေရာတစ်မှလာနေရသည်စိတ်အားငယ်ခြင်းစရာစိတ်ထိခိုက်စရာခံစားစရာဖြစ်တာသို့သောဖွင့်ပြောတက်လက်အောင်လေရွယ်ကမင်းချက်သည်စာတင်ကျောင်းကအာစီဖျားကျောင်းနှင့်တည့်ရစီယိုဒန်းကလေးတစ်ခုပဲခြားသည်စာတင်ကျောင်းကိုမာသာဆူပီရီယာကြီးကစီမံခန့်ခွဲသည်ဘုံဒီဟောက်စ်ကိုတော့စစ်စတပီယာစစ်စတရတာစစ်စတရိုဆာရီစားရှိသူတို့ကအုပ်ချုပ်ကြသည်ဘူအင်ဒီယာအဆက်နှင့်အိန္ဒိယလူမျိုးစစ်စတများဖြစ်ကြသည်စစ်စတာတွေကဖော်ဖော်ရွေရွေချင်းချင်းနာရှိပါတော့လဲစီကန့်ကတော့ကြီးလာ၏ကျောင်းတက်ကာကီဝတ်စုံနှစုံရှိသည်ဘောင်းမီတို့ချေအေးရှိပုပ္ပနက်နေဖြစ်သည်အစုံရှော့ဖွတ်ထားစဉ်အစုံဝေးရ၏အပြင်သွားသောအချိန်သို့မဟုတ်ချက်တက်သောအခါရှက်ဖြူဘောင်းမီရှိအပြာ
အဝင်းကြီးအစိမ်းအောင်ပြီးတော့ကျောင်းတစိပ်ပါသောအုတ်ထုပ်ထုပ်ပေးသည်မြက်ဖနက်အတွင်းကမှစကစားချင်းအောက်ဒူးဂိမ်းမှဝတ်ဖို့ဝတ်စုံတစုံငွေသွင်းရသည်တို့ဖြစ်၍ကျောင်းသားတယောက်ကျောင်းအပ်ဆာမှငွေ100လောက်လိုအပ်သည်ထိုငွေပမာဏသည်ခုခေတ်ကာလကမနှဲမနှောပင်ဘော်ဒါနေကျောင်းသားအဆန်ကန်ခွင့်မရှိစားချင်းသည်ငပိပဲပုတ်တယ်ဒီတနက်ကိုစီမမထားရစစ်စတာများထံတွင်အနှံလျင်ဒိုင်းနင်းဘီရိုထဲ၌နမဲတက်ပြီးထည့်သိမ်းထားပေသည်စားချင်းကြမှထုတ်ပေ၏နေတိုင်းနေတိုင်းအိယာဝင်အိယာထအစားစားကျောင်းတက်ကျောင်းဆင်းချိန်များတွင်ဖျားရှိခူရသည်အချို့ဖျားရှိခူတွေကိုအလွတ်ကျက်ထားရပြီးအချို့ချိန်များမှာ let us pray ဟုဆိုပြီးရှေ့မှစုကောင်းပေးလျင်အဆုံးမှာအာမင်ဟုလိုက်ဆိုပြီးခါတလေဓမ္မသခင်များဆိုရသည်ရစ်ချက်နန္ဒာအမည်သည့်နှင့်ကျောင်းအပ်ထားသောစိုင်းတင်ဦးလေးကဤနေရာနှင့်အာဝန်ဝင်ကြမဖြစ်စိတ်ထဲမှာနည်းနည်းမှမပြောအိမ်မဲပြန်ခြင်းသည်အိမ်မရသောညတွေအိမ်မရသောညတွေများတဲ့များလာသည်လင်းငယ်သည်ခါတလေအိမ်မက်ဆိုးမက်ပြီးရမ်းရောင်လန်နိုးလာတတ်သည်ကျောင်းနှင့်ဘော်ဒါဆောင်မှာရှမ်းစကားမြန်မာစကားမပြောရအင်္ဂလိပ်စကားပဲပြောရသည်အင်္ဂလိပ်စကားမပြောနိုင်လျင်အခက်ခဲကြုံရတော့သည်ကိုး၍ရှမ်းလူပြောတာမိလျင်အိမ်နေဒေးစကူးတွေကဖိုင်တက်ခံရသည်ဘော်ဒါကျောင်းသားတွေကလက်ထဲပတ်စံထားခွင့်မရှိ၍အရိုက်ပဲခံရတော့၏အခုခုမမလိုက်နဲ့မလိုက်တဲ့နေ့ရိုက်ခံရပြီးဖြစ်ခနဲဆို You'd make me a sin ဆိုပြီးမျိုးမျိုးညှင်းမှတ်ခံရသည်အရိုက်ခံရအင်းခံရတာများတော့စိတ်ကနာလာသည်အခုကြေကြေနှာခေါင်းတူတူအခန်းထူထူရုပ်ဆိုးရသူ့ကိုတမင်ရွေးနှိမ်သည်ဟုလဲငုံစိတ်ဆွဲချင်နေသည်မပြောရှင်တာတွေတိတ်များလာပြီးခီစည်းထားတော်လဲခလိခမများထပ်ပေါက်ကိုရှာမတွေ့ရွယ်လင်မှာအတူတူကြောင်းလာနေသည့်လင်းခင်းမတငယ်ချင်းတာယာဆိုတာရှိသည်သူ့ဖေကအိမ်တူလူမျိုးစီးပွားရေးလုပ်ငန်းရှင်တာယာလဲသူ့လိုစိတ်ညစ်နေတာတွေ့ရသည်သူတို့နှစ်ယောက်ကလေးတွင်းနှင့်တိုင်ပင်ပြီးနောက်အခုသောနက်နက်မိုးလင်းလင်းချင်းဘာမသိညာမသိနှစ်ပင်ဘော်ဒါဆောင်မှထွက်ပြေးလာကြသည်မွေလိုတွန့်လင်ကောက်ကွေးနေသောလွယ်လင်နန့်ဆန်ကတ်တရားလန်အစမရှိအဆုံးမရှိသလိုပဲထင်ရသည်မြေအနှိမ့်မြင့်ကမညီမညာတောင်ကုန်းစင်ကြီးလျှော်မြေပြန့်ပြန့်အိုးအဝေးမှတောင်တန်းတွေကအံ့အားသင့်လျက်တစ်ပင်တန်းတွေကလည်းတအံ့တအောဒီလိုမြင်ကွင်းဘသူတွေ့ဘူးသလဲတောင်ရတဲလေးတွေနှင့်စားချက်ဥများကလည်းဖြစ်နေပုံကိုနားမလဲနေပူစားပြူလာပြီကတရလမ်းပေါ်တန်လျက်ခိုးတွေတလက်လက်ကလေးနှစ်ယောက်ကတော့လမ်းပေါ်မှာပြေးလွှားနေကြစေကလေးလေးနှစ်ယောက်ခြေောက်တွေကထော်နှင်းထော်နှင်းနာလှပြီခနဲ့တွေကပြေးခါစားတိတ်မကြခင်နိုင်ပင်ခြေောက်ပေါက်ရွှင်ပြစ်ခဲ့ကြပြီ night dress တွင်နေလဲဖြစ်၍ဘူဒီပတ်သည်မောတော့ခဏနာပြင်းလင်းပြန်ဆက်ပြေးကြောက်လဲကြောက်ဝမ်းနဲ့ရငုံမိတော့လဲငုံတခါစိတ်အားပြန်တင်းတယောက်ကိုတယောက်ဆောင့်ခေါ်ကလေးလေးနှစ်ယောက်သာဘာလို့လို့လုံနေမိမှန်တော့ဖြစ်ကောင်းစားမသိလွယ်လင်မှလင်းခေတိ68မှန်မကော်ဝေးသည်ဒီက6မှန်ခန့်ပြေးပြီးသောအခါကလေးလေးနှစ်ယောက်စလုံးခြေကုံလက်ပန်းကျစားပြူလာပြီငိုခြင်းစိတ်တွေပေါ်လာသည်ခိုကိုရမင်းဖြစ်ကြပြီအရွေ့ရွေ့ဆက်သွားကြရာကံအားလျော်စွာပိုတက်ရေတကုံဦးစခန်းနာထိခီရောက်တော်မှလင်းခေတို့သွားမိပါစင်ဂျာကားတစ်စီးကသူတို့ကိုတွေ့သွားသည်အကျိုးကြောင့်သိတော့အလုံးစုတ်တတတအပြစ်တင်သူတင်နှစ်တင်သူကလည်းနှစ်တင်ပြီးကားပေါ်ပင်ခေါ်သွားလေသည်။ကျောင်းမကလည်းမနက်မိုးလေး၌ကလေးများတန်းစီလူစစ်သောအခါနှစ်ယောက်ပြောက်နေ၍ကြွက်ကြွညံပေါ်လို့ရရတော့၏။ကျောင်းရှိမာစတာဝီလျံဆိုသောဘူကားပြားကိုကျောင်းပိုင်မူးဖွင့်ကြက်ကားနှင့်ချက်ချင်းလိုက်စေသည်။မေးဆက်လိုက်တော့လင်းခေလန့်ဘက်ကလေးနှစ်ယောက်ပြေးသွားသည့်တဲ့ရင်ကိုသူတို့ရသွားခဲ့ကြသည်။နောက်မှအပူတစ်ပြင်းလိုက်လာသောထိုကားသည်ကလေးနှစ်ယောက်ကိုအင်လာခဲ့သည့်ပါစင်ဂျာကားနှင့်လင်းခင်မြောက်တယောက်မှဆုံတော်၏ပြန်လိုက်ခဲ့ဖို့ခေါ်သောအခါကလေးနှစ်ယောက်ကခါခါတီးတီးမြင်ဆန်ကြသည်ကျောင်းပြန်ရောက်၍ရိုက်ခံရမှလည်းအလွန်ကြောက်သည်မာစတာဝီလျံကလုံးဝမရိုက်တော့ဟုအမခံသည်ဒါဆီယာကလင်းခေကြမှဆုံးဖြတ်ဖို့ပြော၍အိမ်သို့ရောက်လာကြလေသည်စိုင်းတင်ဦးကလေးကလွယ်လင်ကျောင်းသို့သူပြန်သွားရမည်ဆိုလျင်အခုတော့လိုက်လျောရမည်ဟုတောင်းဆိုသည်ဘာလဲဆိုတော့အိမ်ပြန်ရောက်ချင်းပြေးမိပေးရာအိမ်ထဲဝင်ပုံးရာအိမ်ကဖျားစင်အောက်တွင်ဖျားကဝယ်လာသည့်ကလေးကစားစီရာသွက်ပြားပင်ကြိုလေးတစ်လက်တွေ့ခဲ့သည်အဖိုးကြီးဤအိမ်ကြီးမှာကမိသားစုတွေလူအများကြီးစုဝေးနေကြပြီးဘသူဥစ္စာမှန်းတော့မသိအဲ့ဒီပင်ကြိုလေးကိုယူသွားခွင့်ပေးလင်ကြောင်းပြန်လိုက်ပါမည်ဟုသူဆိုမိသည်မိဘတွေကဘယ်တော့ဖြစ်ပြောပါလောက်ဒီမဟုတ်ကြီးကြီးပြူပြူယူစေသည်မစ္စတာဝီလျံကလည်းလည်းရောက်ခွင့်ပြုသည်တို့ဖြစ်ကလေးကျောင်းသို့ပြန်လာခဲ့၏ကံကောင်းတာကကြောင်းပြန်ရောက်တော့တကယ်လည်းအယိုက်မခံရသူ့ဘော်တိတ်တင်းကြက်ထားတာမရှိတော့ရဲ့သူလဲစာကြိုးစားသည်
တန်းထဲမှာအဆင့်1နှစ်3တွေလွယ်တကူရသည်အဖက်မှာအခက်ခဲသိပ်မရှိပဲထူးချွန်နေတာစစ်စတာပီးယားကအမှတ်ထားမိသူ့ကိုအရေးပေးလာသည်ဘာကြောင့်မှမသိကြောင်းရှိကလေးများကိုတချင်းတင်စရာရှိလျင်သူ့ကိုတတ်တတ်အရင်တင်ထားပေးပြီးမှအားလုံးကိုတင်သည်ကြောက်တဲ့မုံပေါ်တွင်လူကလေးနှင့်ထောက်ထောက်ပြီးအူးချင်းလိုက်ဆိုပြီးတော့မှဒီဘုံလုံးတည်ဆူကြရတယ်သူပဲဦးဆောင်ပြီးတင်ကြပေးရသည်ဘာဘာ Black Sheep တို့ Twinkle Twinkle Little Star တို့လိုဒီကိပြားလေးတွေ Fox Song လေးတွေကိုတန်းသမကခြားတန်းတွေပါခန့်လိုက်ပြောင်ပြောင်ပြီးအချင်းတင်ရသည့်အစီအစဉ်များ Richard Nanda ကလေးပင်တောင်းယူပေးခဲ့ရသည်နောက်ထပ်အလုပ်တစ်ခုကတော့ English to Textbook ထဲမှာရုပ်ပုံကလေးတွေရေးဆွဲဆက်ရှိလျင်သူပဲကြောက်တဲ့မုံပေါ်ရေးဆွဲပေးရသည်အဲ့ဒါလိုအခွင့်အလမ်းမျိုးကကျောင်းသားတွေရတောက်ရောက်ခဲ့ဖြစ်သည် Linking မှကျောင်းလာအကြကလေးလာတွေ့ကြသောမိဘများကိုမှားစရာကြားစရာရှိလျင်သူကိုပဲကြားခံထားပြီးရှမ်းဘာသာစကားဖြင့်မှားကြားပြောဆိုစေသည်တခါတော့ Sister Bia အိန္ဒိယသို့သွားသည်ပြန်လာသောအခါ Richard Nanda ကလေးတို့ဆိုပြီးနိုင်လွန်ကျိုးလေးချောင်းတက်ယူကလေလီဒူရီယာကလေးတို့ကဝယ်လာကသူ့ကိုလက်ဆောင်ပေးခဲ့သည်သူ့လက်ဆောင်ကိုသူ့အလိုမျက်နှိုးသည်ကိုပိုင်ဒူရီယာဖြစ်ပထမဆုံးတီးခွင့်ရ၏အားလက်လျင်ဤခန့်နိုင်အောင်ထုတ်ပေးထားပြီးစာချက်ချိန်နှင့်ညအိတ်ချိန်တွင်ပြန်သိမ်းပေးထားသည် Mr. Bia က Portable Accordion လေးတစ်လုံးလဲဝယ်လာခဲ့ရာကျောင်းပိုင်အများပိုင်သို့ဖြင့်ကျောင်းရုံးခန်းထဲမှထားပြီးတီးစရာရှိမှထုတ်ထုတ်ပြီးကြသည်လွယ်လင်ကျောင်းသည် Convent School ဖြစ်ဖြစ်ကျောင်းဥကျောင်းစာဘော်ဒါနေအဖြစ်မိန်းကလေးများကိုသာအထက်တန်းကျောင်းထိလက်ခံသည်ကျောင်းဥကျောင်းစာယောက်ျားလေးများကိုအသက်12နှစ်အောက်ပဲထားခွင့်ပေးသည်တို့ဖြစ်၍ကျောင်းမှာကမိန်းကလေးတွေပဲများသည်အရွယ်ဆုံးကျောင်းသူတွေရှိနေခြင်းတွင်ယောက်ျားလေးတွေကအငယ်တွေပဲရှိကြ၏ကျောင်း concept ပွဲတွေကိုတော့အချိန်ယူကြိုတင်လေ့ကျင့်ပြီးတင်ဆက်လေ့ရှိရာပျော်ရွှင်ပွဲခမ်းနားကြီးကြဲစွာဆင်နွှဲရသည်ကျောင်းသူကျောင်းသားများအတွက်ထူးခြားလာသောအခါသမယလည်းဖြစ်သည်ဟာဝီယန်အကရင်အကဟာတာရေရှင်ပွဲဂျူကာအာရေဗျညအစရှိသဖြင့်မိအောင်စုံများနှင့်အဝတ်စားမျိုးမျိုးဂါဝင်အင်းကြီးပုံစံတွေအမျိုးမျိုးတည်ထွင်ပြီးအစမ်းတကျယ်တင်ဆက်ကြသည်ဒီဝိုင်းကိုလည်းကျောင်းမပင်စီစဉ်သည်ဖြစ်၍ရစ်ချက်နန္ဒမပါမနေရဘက်ဂရောင်းမှပါဝင်တိခတ်သည်ဆိုပေးခဲ့ရသည်မစ္စတာဘီရလက်ဆောင်ပေးထားသောကျိုးလေးကျောင်းတက်ယူကလီလီတူရီယာကို Church Choir ဖွဲ့မှငွေချင်းများတင်ပြပေးထားပြီးအတော်ပင်တိခတ်တတ်နေသည်ကျောင်းမဒေသန္တရလေးလိုက်ခီးများလည်းထွက်ရသည်ရခင်မြောက်ဘူးသေးသည့်လေချပင်လုံးအစရှိသည့်မြို့များရှိကက်သလစ်ချာ့ချ်အခွဲလေးများစီတို့ညဤခီ၃လညများသွားရ၏။ရောက်သွားသောအခါလေပတ်ကြည့်ရှုစရာရှိတာကြည့်ဖျားရှိခိုးကျောင်းတက်ဖက်ကျောင်းမှကျောင်းသူကျောင်းသားများနှင့်မိတ်ဆက်ဒင်နာညစာပွဲပြုလုပ်ပြီးကျောင်းနှင့်တကျောင်းကျောင်းသူကျောင်းသားအချင်းချင်းအဖိုးတန်မဟုတ်သောအမှတ်ရလက်ဆောင်ပစ္စည်းလေးများပြန်လည်ပေးကြသည်။လွယ်လင်မှပင်လုံးတို့အသွာလမ်းပေါ်တွင်ဒီမိုင်ခံဝေသောနေရာ၌ဒီတန်လမ်းကွက်တစ်ခုတိုင်းဝင်ရောက်သွားလျင်အနာကြီးရောဂါသည်စခန်းတစ်ခုရှိပြီးထိုစခန်းသို့လည်းလီလာရောက်ရှိခဲ့သည်သူစခန်းတွင်ဖျားရှိကိုကြောင့်သာကြိုတင်စီစဉ်ထားသည့်အတိုင်းစူတောင်းပွဲကျင်းပပြီးကုသမှုခံယူနေစေဝေဒနာတွေများစိတ်ထိုးစိစားအုပ်စုများတတတာသူအခြေအနေကိုအင်္ဂါညနာပြည့်ရင်းသူအုပ်စုမျိုးစုံလူစုခွဲပြီးစနစ်တကျထားရှိတာကိုတွေ့ရသည်ရွာလူတီထောင်ပေးပြီးလောက်ကန်စားတောက်ကြတာတွေ့ခဲ့ရသည်ဝေဒနာတွေများနှင့်ရောနှုတ်ဆက်ခွင့်တော့မပေးခြင်းရစ်ချက်နန္ဒာလေးသည်ကလေးပီပီရုပ်ဆင်းချုပ်ရင်းနေသောဝေဒနာတွေများကိုပြမြရသောအခါအနှဲငယ်တုံ့လုံးမိသည်ဥဆက်ယောဂဖြစ်ဖြစ်ဆုံးယွန့်စိတ်တော်လည်းရှိမိသည်စစ်စတာကြီးကြီးကလူသားအလုံးသည်ဖျားသခင်ဖန်ဆင်းထားသည့်မောင်နှမသားချင်းများသာဖြစ်သည်ဝေပြမှုမရှိအတူတူဖြစ်၍လူအလုံးကိုတနာရမည်ကျင်နာရမည်ဝေဒနာခံစားနေရသူများကိုဆိုလျင်အထူးသဖြင့်ပို၍တနာရမည်ပို၍ကျင်နာရမည်ဟု၍ရှင်းပြသည်ဆိုရလာသည့်ဝေဒနာ၏ဖြစ်စဉ်မှုအောက်ဖက်အဆုံးစွန်သို့ရောက်နေသည့်လူဘဝများကိုမပစ်မပင်ကိုယ်ကျိုးဆွမိကူညီနေသူများကိုလည်းတွေ့ခဲ့ရသည်ထိုသူတို့ဤအဟုန်ကြီးမားလာသည့်ချစ်ချင်းမေတ္တာကိုလည်းအံ့ဩမိလေသည်ရစ်ချက်နန္ဒာသည်ကျောင်းစာဘက်မှာဘာခက်ခဲမှမရှိလက်ဘက်နှင့်အဆန်းစစ်စာမေးပွဲအားလုံးတွင်အဆင့်1နှစ်3ကိုအလွယ်တကူရရှိသည်ကျောင်းရှိစစ်စတာတွေအားလုံးကလည်းသူဤစာထူးချုပ်မှုကိုတိမှတ်ပြုထားရေးပေးနေကြပြီတို့ဖြစ်၍ကျောင်းမှာနေသားတကျဖြစ်၍လာခဲ့ပြီးသို့သောသူဤကလေးဘဝသည်ကပျော်ရွှင်စရာဟုမဆိုနိုင်ကျောင်းစီကံကတင်းကျပ်လွန်သည်ပျော်ရွှင်စရာ gathering လေးများကိုကလေးပီပီတောင်းတမိသည်သို့သောရရှိလာသည့်အခွင့်အရေးကနည်းပါးလာ၏ဘုဒ္ဓင်းကျောင်းသားလေးများက day scholar တွေလိုလက်ပတ်တော်လာခွင့်မရှိလေတော်တော်စုပေါင်းတော်ရသည်အပြင်ထွက်မြို့ထဲလမ်းလျှောက်သည့်အခါအတန်းနဲ့ကမထွက်ရမြို့တွင်းကိုဟိုဟိုဒီဒီတော်လာခံစားခြင်းမိတာကလူငယ်ကလေးတို့သဘာဝဖြစ်သည်သို့သောဘုဒ္ဓင်း၏နယံလေးဘက်အကြားပိတ်လောင်မိနေသည်အခါခွင့်သိ၍အပြင်ကဘရားကျော်လေးများခုလောစားလိုက်ရင်ဘလို့ရသာရှိမှမသိတော့ဘူးလူလင်ရုပ်ရှင်ုံတွင်ရုပ်ရှင်ကားများတပတ်သုံးခါလဲသည်သို့တော့ကျောင်းမှာကြည့်ခွင့်ပေးတာကတစ်လမှတစ်ချိန်သာ
ကြည်ွယ်လှဲ့ကြကြည်ွယ်လှဲ့ကြသည့်တိုင်းပြနေသည့်ကားကိုចောင်းကကျိုးမရှိသည့်ဇကားဟုထင်လင်းအချိန်ကျော်ပြစ်လိုက်သည်သူခါကြလင်းနှစ်လပေါင်းမှတစ်ချိန်ပဲကြည်ကြရသည်ကြည်ရင်လင်းလင်းအင်္ဂလိပ်ဇကားပဲခွင့်ပြုသည်မြန်မာဇကားမကြည်ရရစ်ချက်နန္နာလေးကရုပ်ရှင်ကားကြိုက်လိုက်တာမှတော်တော်ကိုကြိုက်သည်ဟုဆိုရမည်ဂျွန်ဝိန်အာရီမာဖီနှင့်အမွေဇကားတွေပြီးတော့တာဇန်ဟာဂျူလီအားလုံးနှစ်သက်သည်ပြကွင်းပြူတာကတဒန်ကမန်ဒ်မန့်လို့ဘာသာရေးဇကားမျိုးစုံယုံမစင်းမီနှစ်ကြိမ်ဆိုလဲပြန်ပြပေးတတ်သည်ဟိုရင်ဟောက်စ်မှာဆလိုက်နဲ့လာပြတာကစေပညာပေးပညာပေးကတ်တုန်းလေးတွေဖြစ်သည်မြန်မာဇကားမကြည့်ရလေကိုကြီးကြည့်ခြင်းလေးဖြစ်မိသည်စိတ်ကလည်းပွဲကိုပဲစားသည်စိတ်ဇကားပိုစတာကိုအဝေးကငင်းမောပြီးကြည်ကျင်စိတ်တွေဖွားဖွားပေါ်ခဲ့သည်ဘဝဝင်းရှိဆိုတာပိုစတာထဲမှာပဲမြင်မှုသည်ပိတ်ကားပေါ်တွင်လှုပ်ရှားနေတာမမြင်ခဲ့ရမြင့်အောင်မောင်းသင်ဝင်းဦးတို့လည်းပိုစတာပဲကြည့်မှုသည်ရွှေဘဆိုတဲ့ကိုကြည့်မှုခြင်းသည်ဘူဆံဘဲပိုစတာတွေတွေ့တော့ရွှေဘကိုဆွဆွလန်းလန်းသို့တော့ကြည့်ခွင့်မရဖလေးပီပီမိဘရင်ခွင်ထဲမှာတိုးခွေပုကက်ချစ်ခင်ယူရဆူဆူနွဲ့နွဲ့နေခြင်းပါတော့လဲဘုံတင်မှာပဲနေရ၍တိုးခွင့်ရေးကိုလက်လွတ်ခဲ့ရသည်ဘော်ရနီယာစင်အရွယ်ကလည်းတကယ်တကယ်ငယ်သွားတွေကျူးကြီးသွားများလဲလှဲခြင်းကျမ်းပိုင်ကဏ္ဍမှာအူချင်းတိသက်အလေးထားမပေးနိုင်စူပေါင်းဆောက်ရှောက်ထားတာပဲရှိသောကြောင့်သွားကျူးသွားပေါက်ခြင်းဘယ်လိုကူးဆိုင်ရမည်ကိုနားမလဲပြန်ပေါက်လာသောသွားတွေကပုံမှန်မကျငယ်စဉ်ကတည်းကမောင်ရုပ်ဆိုးလေးအိုက်တူးဖြစ်လူတကာသဘောထားခဲ့ကြရမှယခုလိုသွားလေးတွေပုံမှန်မဟုတ်သောအခါကို့ဘာသာဝမ်းနဲ့ကြည်ကွဲမိသည်လူတကာမင်းငော့တယ်လို့ပဲစိတ်ထင်ပြီးဘဝအတွက်အရေးမကြီးဖြစ်ခဲ့ရသည်မိဘတွေပြစ်ပယ်ထား၍အခုလိုဖြစ်ရသည်ပဲဟု၍လည်းစိတ်ထဲအမာရွတ်တပွဲဆွဲနေသည်ကြောင်းပွေ၍အိမ်ပြန်လာသောအခါကျလျှင်မိဘတွေနှင့်ဆိုင်းသလိုဖြစ်နေသည်လက်ပွန်းတည်းချစ်ချစ်ခင်ခင်မနေဖြင့်အချိန်လုံးတွန့်ဆုတ်တွန့်ဆုတ်ဖြစ်နေသည်အထူးသဖြင့်အဖေနှင့်ဆက်ဆံရေးမှာခက်ပြက်ပြက်ဒုံဒိဒိခေါ်ပြောဆရာရှိပြီးလည်းအဖေဟုသာပြောမိသည်ရင်းရင်းနှီးနှီးမဖြစ်ငယ်စဉ်ကကို့ဘော်ယူရပိုက်ထွေးအလိုလိုက်ခဲ့သောဗာကြီးနှင့်ပင်နောက်ပိုင်းမှဆိုင်းကားသွားသည်အမေကလည်းကိုယ့်ကိုအလိုလိုက်သည်မရှိတို့ဖြင့်ထိုတန်ရအနာတွေကအတွင်းထဲမှာလှိုက်လိုက်ပြီးဖဲ့စားနေသည်။နာကြီးစိတ်၊ကြေကွဲစိတ်နဲ့ကြိတ်မိတ်ရှာချံဖြည့်သိမ့်နေတတ်ခဲ့ရသည်။အမေတွင်ဒုတိယကိုဝင်ရှိလာချိန်မှာရစ်ချက်နန္ဒာဒုတိယတန်ကျောင်းသား၉နှစ်ကျော်မြတ်အရွယ်ရောက်ခဲ့ပြီးအိမ်တွင်ကစားဖို့ညီငယ်ညီငမငယ်မရှိ၍ပေါ်တော့နာသူပြီးပြီးများစွာမျှော်လင့်ခဲ့ရသည်။အမှန်ဆိုလျင်ညီငယ်လေးသာရပါကပို၍ကစားဖို့ဖြစ်မည်ဟုခင်မသည့်အတွက်မြမလေးမွေးသောအခါယောက်ျားလေးမဟုတ်တာနည်းနည်းတော့နှမျောမိသည်သို့သောအချိန်ကြာလာသည်နှင့်အမျှမြမလေးလည်းချစ်စရာကောင်းကြောင်းပူ၍ပူ၍တည်နာလေလာသည်ရစ်ချက်နန္ဒာ၏အတောင့်တဆုံးလူစဉ်ဆန္ဒတစ်ခုမှာအခြားရွယ်သူယောက်ျားလေးများလိုရှင်ပြူးချင်ခဲ့ခြင်းဖြစ်သည်ထိုဆန္ဒလည်းအကြောင်းမညီညွတ်၍ပြေဝခွင့်မရခဲ့ကြောင်းပိတ်ချင်းတကူးကဆုံကြပြီဆိုလျင်တော့လင်းခင်မာကရှင်ပြူးပွဲတွေတစ်ချိန်ချိန်ဒီနေ့ပြုခွင့်ရမည်လားနောက်နေ့ပြုခွင့်ရမည်လားကြင်ကြင်ဆောင်စားခဲ့ရသည်ပိုတော့ငယ်သေး၍သင်ငန်းမနိုင်သေးဘူးပဲထားပါတော့ယခုရှင်ပြုလောက်တည်းရောက်ပြီးယခုဒီရှင်ပြုခွင့်မကြုံထေကအချောင်းပြချက်အမျိုးမျိုးနဲ့ရွှေဆိုင်သည်ပယ်ချသည်အဖေကစာတတ်ပေတဲ့ရဟန်းလူထွက်အဖေစင်ကြီးခိုင်လုံမှုကိုကြော်လွားဖို့မဖြစ်နိုင်အဖေသဘောရသင်ငန်းစီးတာပဲဘာမှစာချက်စရာပကသနမလို့အခုအကြောင်းကိုတော့အခုရှင်ပြုရရသည်သို့တော့အဲ့ဒါလိုရိုးရှင်းရှင်းရှင်းပြူတာမျိုးကလည်းတကယ်ဖြစ်မလားခက်နေတာကသားမရှိသူများလိုကိတ္တိမာသာထားပြီးရှင်ပြူကြီးပေးရအောင်လေကိုကမနွမ်းပါရှင်ပြူပွဲခန်းခန်းနာနာတဲ့ပါဖို့ကလည်းလက်ရှိငွေချင်းနဲ့မဖြစ်သေးအဖေကနှမ်းစီ56ပုံရအောင်စိုက်ပြူကြံတကာကောက်သည့်လုပ်ငန်းလုပ်ပြီးဖိုးဤစီဝါရေးဖြစ်သည့်ဗတဲ့လုပ်ငန်းလည်းမရှိ၍ကြစားပြူပြီးအင်းချောင်းဘော်ကခြံဝန်းကျယ်ကြီးကိုပင်ဖဲ့ဖဲ့ပြီးရောင်းဖြစ်နေခဲ့သည်ထိုနည်းတိုင်းရှင်မပြုတ်ပဲဝစ်လေကြောင်ပဲဖြစ်နေကြတာနှစ်အတန်ကြာမြတ်ကြာသွားသည်စိတ်ထဲမှာသူများတွေရှင်ပြုတ်ရတွေ့ကြုံရတိုင်းနာကျင်လာသည်အနာတွေပုံလာတော့အခါဘာမှခွင့်မပြောပြရှင်ပြုတ်ပေးဖို့လည်းမတောင်းဆိုတော့ခြင်းလွယ်လွင်ကြောင်းတွင်ကြောင်းဦးကြောင်းစာ9နှစ်မြတ်နေခဲ့သည်ကင်ဒါဂါဒန် KG စီမ KGA အပါဝင်3နှစ်ပထမတန်းမှဇရုဒရန်တီ4နှစ်ဖြစ်သည်ပြင်းကျက်တော့ကြောင်းဦးစီပေါင်းထဲမှာနေပြအောင်ကြိတ်မိတ်ပြုပြင်နေတတ်လာတော့အခါအတွေးခေါ်ယုံကြည်မှုကအစကြောင်းလဲတလူလူဖြစ်လာသည်မိယိုဖလာတွေးခေါ်များကိုယုံမားတန်တရားဝင်တလူလူအဆဆရရာခေနောက်ပြန်ဆွနေသည်ဟူ၍ခင်အောင်ထင်မှဖြစ်လာသည်ရစ်ချက်နန္ဒာစရုဒ္ဓအတန်းအောင်ငယ်ချင်းထိုအကြောင်းကိုအဖေသတိပြုမိလာသောအခါအားကိုဒီတိုင်းပြစ်ထားမရတော့မှန်း၎
နည်းသဘောပေါက်လာသည်တို့ဖြင့်ចောင်းបីရဲ့ link တွေမှာထားမိုင်းកိုင်းတို့ពို့លុလိုက်သည်မိုင်းកိုင်းမှာក ဖေးမိတ်ဆွေတွေရှိသည် Richard Nana ရောက်သွားသောအခါမိုင်းកိုင်းဖုန်းကြီးចောင်းမှာចောင်းထိုင်ဆိုလင်းအဖေနဲ့ငယ်ပေါင်းတို့ဖြစ်၍သားကိုအနှံ့လိုက်ခြင်းဖြစ်သည် link မှာကအဖေကိုယ်တိုင်တရားပြဆရာသားအတွက်ကိုဘာသာကိုအိမ်ပြန်လာသလိုဖြစ်ပြီးမလေးနက်မီကြီးမြော့မီကိုအဖေစိုးရင်ခဲ့သည်မြောက်ဖူးသောမိုင်းကန်ကြတော့တမျိုးပြောင်းလဲနိုင်သည်မိုင်းကန်ကျောင်းဆရာတော်ကချစ်ချစ်ခင်ခင်ရင်းနှီးနှီးပင်ရစ်ချက်နန္ဒာလေးကိုကြိုဆိုခဲ့သည်ဖဲ့ပြင်သွန်သင်လမ်းပြသည်လိမ္မာရေးချရှိအောင်တိမ်သွင်းပြုပြင်လျက်အတွေးခေါ်ယုံကြည်မှုများလမ်းတက်မှတ်ခဲ့သည်အချိန်မှန်တရားစာချက်ဖျားရှစ်ကိုတရားထိုင်ရစ်ချက်နန္ဒာလေးကငယ်လဲငယ်သေးသည်အမှားအမှန်ဆိုတာဖွဲ့ကြသည့်ဖို့လွန်စွာခက်ခဲသောအကြောင်းအရာပင်ဆုံးမသမျှနားမဝင်ရီယာစိတ်နှင့်တန်တရားဖြစ်နေစေပြီးတော့အဖေကိုကြောက်ရွံ့တာမိုင်းကန်ကိုလာခဲ့ရသည်တွင်စိတ်ကငင်းဆန်လျက်သာရှိခဲ့၏အချိန်တန်ကြောင်းပိတ်ရဲ့အိမ်ကုန်ဆုံးသောအခါလင်ခေတို့ပြန်လာခဲ့၏